1969ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ183နိုင်ငံတော်တရားရုံးချုပ်တရားမပထမအယူခံမှုတရားသူကြီးဦးချစ်နှင့်တရားသူကြီးဦးသက်ဖေတို့ရှေ့တွင်ဦးမောင်စိန်ပါငါအယူခံတရားလိုနှင့် EM Arif အယူခံတရားခံဤစီရင်ထုံး audio book ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေတော်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည်လေနှင့်လင်းရောင်တို့ကိုပိတ်ဆို့ခြင်းမှထားဝစဉ်တားမြစ်ပေးရန်တရားဆွဲဆိုခြင်းထားဝစဉ်တားမြစ်မိတ်အစာရော်ကြေးပေးရန်ပနာမဒီဂရီချမှတ်ခြင်းတရားရုံးချုပ်မှမပြီးပြတ်သေးသောတန်ဖိုးငွေ5000ထက်မကျော်သည့်တရားမမှုများကိုရန်ကုန်မြို့တရားမရုံးသို့လွှဲပြောင်းခြင်းပနာမဒီဂရီတွင်ဒိုင်ဝန်ကစုံစမ်းစစ်ဆေးရမည်ဟုညွှန်ကြားထားပါလျက်တရားမရုံး၏ရုံးဝန်တောက်ကစုံစမ်းစစ်ဆေးခဲ့ခြင်းမှပြက်ပြဲခြင်းဖြစ်မဖြစ်ဤမှုမျိုးတွင်ရော်ကြေးငွေပြဿနာကိုဖြေရှင်းရန်မူလာယုံဤရော်ကြေးငွေအမိန့်ကိုအယူခံယုံအနေဖြင့်ဝင်ရောက်ဆွတ်ဖက်ရန်သင့်မသင့်လေနှင့်လင်းရောင်တို့ကိုပိတ်ဆို့ခြင်းမှထားဝစဉ်တားမြစ်ပေးရန်တရားဆွဲဆိုရာအမှုဆွဲဆိုနေစဉ်အတွင်းအဆောက်အဦးကိုပြည်စည်းအောင်အတင်းဆောက်လုပ်လိုက်သဖြင့်ယုံမှထားဝစဉ်တားမြစ်မိတ်အစားရော်ကြေးပေးရန်ပနာမဒီဂရီချမှတ်လိုက်ရာတရားလွှတ်တော်ဤဒိုင်ဝန်ကရင်းကိစ္စနှင့်ပတ်သက်၍ဆောင်ရွက်နေစဉ်ရန်ကုန်မြို့တရားရုံး၏စီရင်ပိုင်ခွင့်အာဏာကိုတိုးမြှင့်လိုက်သောကြောင့်အမှုတွေအားတရားမရုံးသို့ပေးပို့လိုက်၏တရားမရုံး၏တရားသူကြီးချုပ်က၎င်း၏ရုံးဝန်တော်အားစုံစမ်းစစ်ဆေးအစီရင်ခံရန်ညွှန်ကြားလိုက်သဖြင့်ရုံးဝန်ကတော့ကအစီရင်ခံစာတင်ရာတရားသူကြီးချုပ်ကရော်ကြေးငွေသတ်မှတ်ကအပြည့်အစုံဒီဂရီချမှတ်လိုက်လေသည်ဆုံးဖြတ်ချက်1962ခုနှစ်တော်လိုင်းရေးကောင်စီအဥပဒေအမှတ်73ဤပုံမှန်3တွင်တန်ဖိုးငွေ5000ကျပ်ထက်မကျော်သည့်တရားရုံးချုပ်၌မပြီးမပြတ်သေးသောတရားမမှုများအလုံးသည်ရန်ကုန်မြို့တရားမရုံးသို့လွှဲပြောင်းပြီးဖြစ်သည်ဟုယူဆရမည်ဟုပြဋ္ဌာန်းထားသောကြောင့်ထိုပြဋ္ဌာန်းချက်အရဒိုင်ဝန်ရှေ့ရှိစုံစမ်းမှုမှာတရားမရုံးသို့ရောက်ရှိသွားခြင်းဖြစ်သည်ရင်းသို့ရောက်ရှိသွားသည့်အမှုကိုတရားမရုံး၏တရားသူကြီးချုပ်သည်စီရင်ပိုင်ခွင့်ရှိသည့်အလျောက်တရားသူကြီးချုပ်မှတရားမဝန်တော့အားစုံစမ်းစစ်ဆေးရန်ညွှန်ကြားခြင်းသည်ဥပဒေနှင့်မညီညွတ်ဟုမဆိုနိုင်တရားသူကြီးချုပ်သည်တရားမကျင့်ထုံးအမိန့်26နီးဥပဒေ17အရအပြင်လူတဦးဦးကိုပင်ထိုကဲ့သို့စုံစမ်းစစ်ဆေးရန်ညွှန်ကြားနိုင်သည့်အာဏာရှိပေသည်သို့ဖြစ်ရာပနာမဒီဂရီတွင်ဒိုင်ဝန်ကစုံစမ်းစစ်ဆေးရမည်ဟုညွှန်ကြားထားပါလျက်တရားမယုံ၏ယုံဝန်တော့ကစုံစမ်းစစ်ဆေးခဲ့သည့်အကြောင်းကြောင့်မူလယုံ၏ဆောင်ရွက်ချက်မှပြက်ပြဲသည်ဆိုသည်ကိုလက်မခံနိုင်ထမှန်ဆုံးဖြတ်ချက်လေနှင့်လင်းရောင်ပိတ်ဆို့ခြင်းခံရသည့်အမှုများတွင်နှင့်နာသူသည်ရော်ကြေးငွေမီးများရသည့်ရထိုက်သည်ဆိုသောပြဿနာကိုဖြေရှင်းရန်မလွယ်ကူလှပြီးရင်းသို့မလွယ်ကူသဖြင့်မရှိချင်းပဲလဲထားပြီမဖြစ်ထိုကဲ့သို့အမှုမျိုးတွင်အဆောက်အဦဘက်တွင်ကျွမ်းကျင်တက်မြောက်သည့်ပါရဂူဤထင်မြင်ချက်အလားတူကိစ္စများတွင်လိုက်နာကျင့်သုံးခဲ့သည့်ထုံးတမ်းနှင့်အမှုတွင်ပေါ်ပေါက်လျက်ရှိသောကြောင်းချင်းရများအပေါ်မှီညမ်း၍ဆုံးဖြတ်ရမည်ဖြစ်သည်ယခုကဲ့သို့ရော်ကြေးငွေသတ်မှတ်သည့်ကိစ္စမျိုးတွင်မူလယုံ၏အမိန့်သည်ပေါ်ပေါက်လျက်ရှိသောမှုပစ်ကြောင်းချင်းရနှင့်လုံးဝဆက်ဟပ်၍မရနိုင်အောင်အထင်ရှားမှားယွင်းနေမှသာအယူခံယုံနေဖြင့်ဝင်ရောက်ဆွတ်ဖက်သင်ပေသည်အထင်ရှားမှားယွင်းခြင်းမရှိဘဲဝင်ရောက်ဆွတ်ဖက်လျင်မူလယုံ၏ဆုံးဖြတ်ချက်ကိုအယူခံယုံက၎င်း၏ထင်မြင်ချက်ဖြင့်အစားထိုးခြင်းသာဖြစ်ပေလိမ့်မည်အယူခံတရားလိုအတွက်တရားရုံးချုပ်ရှေ့နေဦးချန်ထွန်းအောင်အယူခံတရားခံအတွက်တရားရုံးချုပ်ရှေ့နေမစ္စတာအန်စီဆင်တရားသူကြီးဦးသက်ဖေအယူခံတရားပြိုင်တို့ကအယူခံတရားလိုတို့အပေါ်ရခင်တရားလွှတ်တော်ဤ1955ခုနှစ်တရားမကြီးမှုအမှတ်9တွင်လေနှင့်လင်းရောင်တို့ကိုပိတ်ဆို့ခြင်းမှထားဝစဉ်တားမြစ်ပေးရန်တရားဆွဲဆိုရာအမှုဆွဲဆိုနေစဉ်အတွင်းအယူခံတရားလိုတို့သည်မိမိတို့၏အဆောက်အဦးကိုပြည်စည်းအောင်အတင်းဆောက်လုပ်လိုက်သဖြင့်ရုံးမှထားဝစဉ်တားမြစ်မိတ်အစားရော်ကြေးပေးရန်ပနာမဒီဂရီချမှတ်လိုက်သည်ထိုပနာမဒီဂရီကိုအယူခံတရားလိုတို့ကမကျေနပ်၍တရားလွှတ်တော်ဤ1959ခုနှစ်ပထမအယူခံမှုအမှတ်14တွင်အယူခံဝင်တော်လဲအောင်မြင်ခြင်းမရှိပေပနာမဒီဂရီတွင်ရော်ကြေးငွေပမာဏကိုသတ်မှတ်ရန်တရားလွှတ်တော်ဤဒိုင်ဝန်အားလွှတ်အပ်ခဲ့သဖြင့်ဒိုင်ဝန်ကရင်းကိစ္စနှင့်ပတ်သက်၍ဆောင်ရွက်နေစဉ်ရန်ကုန်မြို့တရားမရုံး၏စီရင်ပိုင်ခွင့်အာဏာကို1962ခုနှစ်တော်လှန်ရေးကောင်စီအဥပဒေအမှတ်73အရတန်ဖိုးငွေ5000ကျပ်ထိတိုးမြှင့်လိုက်သောကြောင့်အမှုတွေအားတရားမရုံးသို့ပေးပို့လိုက်ရသည်အမှုတွေကိုရရှိသောအခါတရားမရုံး၏တရားသူကြီးချုပ်သည်၎င်း၏ရုံးဝန်တော်အားစုံစမ်းစစ်ဆေးအစီရင်ခံရန်ညွှန်ကြားလိုက်၍ရုံးဝန်တော်သည်နှစ်ဖက်အမှုတွေနှင့်တပ်သေးများကိုစစ်ဆေးပြီးနောက်ရော်ကြေးငွေ 9,600 ကျပ်သတ်မှတ်တင်ကြောင်းအစီရင်ခံလိုက်သည်တရားမယုံတရားသူကြီးချုပ်သည်ယင်းအစီရင်ခံစာနှင့်ပတ်သက်၍နှစ်ဦးနှစ်ဖက်အားကြားနာပြီးနောက်ရော်ကြေးငွေ
6000ကျပ်သတ်မှတ်ကအပြည့်အစုံဒီဂရီချမှတ်လိုက်သည်ထိုအပြည့်အစုံဒီဂရီကိုယူကန်တရလိုတို့ကမကျေနပ်၍ဤယူကန်မှုတင်သွင်းလာခြင်းဖြစ်ပေသည်ယူဂန်ဒီအလိုဤတရားရုံးချုပ်ရှေ့နေဦးချန်ထွန်းအောင်ကပနာမဒီဂရီတွင်တရားလွှတ်တော်ဒိုင်ဝန်အားရော်ကြေးငွေပမာဏနှင့်ပတ်သက်၍စုံစမ်းစစ်ဆေးရန်ညွှန်ကြားခဲ့သဖြင့်ယင်းကိစ္စကိုရန်ကုန်မြို့တရားမရုံးဤရုံးဝန်တော်ကစုံစမ်းစစ်ဆေးခဲ့ခြင်းမှာစီရင်ပိုင်ခွင့်မရှိဘဲစီရင်ရာရောက်၍ပြက်ပြယ်နေကြောင်းယူဂန်ဒီအပြိုင်တို့ဤတိုက်ပေးရှိပဒင်းပေါက်များမှလေးနှင့်အလင်းရောင်မဝင်နိုင်အောင်ပိတ်ဆို့ခြင်းခံရတော်လဲဥပဇာဤငှားရမ်းကများနှင့်ပတ်သက်၍တစုံတရာထိခိုက်ခြင်းမရှိကြောင်းအငင်းမပေါက်သဖြင့်မူလာကျုံးမှတတ်မှတ်လိုက်သည့်ရောကျေးငွေပမာဏမှာများလွန်းလှကြောင်းနာမည်ဖြစ်ရောကျေးငွေကိုသာတတ်မှတ်ပေးတင်ကြောင်းတင်ပြသွားသည်အယူခံတရားပြိုင်တို့၏တရားရုံးချုပ်ရှေ့နေမစ္စတာအန်စီဆင်းကရန်ကုန်မြို့တရားမဝန်ထောက်သည့်စီရင်ပိုင်ခွင့်မရှိဘဲစီရင်ခဲ့သဖြင့်အပြည့်အစုံဒီဂရီသည်ပြက်ပြယ်နေသည်ဆိုသောအယူခံတရားလိုတို့၏တင်ပြချက်ကိုအယူခံအကြောင်းပြချက်၌ဖော်ပြထားခြင်းမရှိ၍မစင်စသင့်ကြောင်းအကယ်၍စဉ်းစားမည်ဆိုပါကလည်းရုံမွန်တော့သည်အမှုကိုစီရင်ခြင်းမဟုတ်ဘဲစုံစမ်းစစ်ဆေးပြီးတရားသူကြီးချုပ်အားအစီရင်ခံခြင်းသာဖြစ်ကြောင်းရန်ကုန်မြို့တရားမရုံးဤတရားသူကြီးချုပ်သည်မိမိစီရင်ပိုင်권တွင်ကြားရောက်သည့်အမှုကိုရုံမွန်တော့အားစုံစမ်းစစ်ဆေးရန်ညွှန်ကြားနိုင်သည့်အာဏာရှိသည့်လျောက်ထိုညွှန်ကြားချက်အရစုံစမ်းစစ်ဆေးကအစီရင်ခံခဲ့သည့်ရုံမွန်တော့၏ပြုမူချက်သည်ဥပဒေပေါင်းတွင်ကြားရောက်ကြောင်းပနာမဒီဂရီတွင်နာမည်ဖြင့်ရောကြေးငွေကိုတတ်မှတ်ခြင်းမပြုဘဲရောကြေးငွေပမာဏကိုတတ်မှတ်ရန်အမိန့်ချမှတ်ထားပြီးဖြစ်၍ယခုအချိန်၌နာမည်ပြည့်ရောကြေးငွေကိုသာပေးဆောင်စေသင့်သည်ဟုဆင်ခြင်မပေးနိုင်တော့ကြောင်းမူလာကျုံးမှတတ်မှတ်ခဲ့သည့်ရောကြေးမှာမများသည့်အပြင်နည်းပင်နည်းနေသေးကြောင်းရောကြေးငွေပမာဏကိုတတ်မှတ်ခဲ့သည့်မူလာကျုံး၏ဆုံးဖြတ်ချက်မှာအထင်ရှားမှားယွင်းခြင်းမရှိ၍ဝင်ရောက်ဆက်ဖက်ခြင်းမပြုသင့်ကြောင်းစသည်ဖြင့်ပြန်လည်တင်ပြသွားသည်1962ခုနှစ်တော်လှန်ရေးကောင်စီအုပ်ပဒေအမှတ်73ဤပုံမှန်3တွင်တံမိုးငွေ 9,000 ကျပ်ထက်မကျော်သည့်တရားရုံးချုပ်၌မပြီးမပြတ်သေးသောတရားမမှုများအားလုံးသည်ရန်ကုန်မြို့တရားမရုံးသို့လွှဲပြောင်းပြီးဖြစ်သည်ဟုယူဆရမည်ဟုပြဋ္ဌာန်းထားသောကြောင့်ထိုပြဋ္ဌာန်းချက်အရဒိုင်ဝန်ရှေ့ရှိစုံစမ်းမှုမှာတရားမရုံးသို့ရောက်ရှိသွားခြင်းဖြစ်သည်ယင်းသို့ရောက်ရှိသွားသည့်အမှုကိုတရားမရုံး၏တရားသူကြီးချုပ်သည်စီရင်ပိုင်ခွင့်ရှိသည့်အလျောက်တရားသူကြီးချုပ်မှတရားမဝန်တော်အားစုံစမ်းစစ်ဆေးရန်ညွှန်ကြားခြင်းသည်ဥပဒေနှင့်မညီညွတ်ဟုမဆိုနိုင်တရားသူကြီးချုပ်သည်တရားမကျင့်ထုံးအမိန့်26နီးဥပဒေ17အရအပြင်လူတဦးဦးကိုပင်ထိုကဲ့သို့စုံစမ်းစစ်ဆေးရန်ညွှန်ကြားနိုင်သည့်အာဏာရှိပေသည်တို့ဖြစ်ရာပနာမဒီဂရီတွင်ဒိုင်ဝန်ကစုံစမ်းစစ်ဆေးရမည်ဟုညွှန်ကြားထားပါလျက်တရားမရုံး၏ရုံးမွန်တော်ကစုံစမ်းစစ်ဆေးခဲ့သည့်အကြောင်းကြောင့်မူလရုံး၏ဆောင်ရွက်ချက်မှာပြက်ပြယ်သည်ဆိုသောတင်ပြချက်ကိုကျွန်ုပ်တို့လက်မခံနိုင်လေနှင့်အလင်းရောင်ပိတ်ဆို့ခြင်းခံရသည့်အမှုများတွင်နှစ်နာသူသည်ရောကျင်းငွေမြည်၍မြည်မြရသင့်ရထသည်ဆိုသောပြဿနာကိုဖြေရှင်းရန်မလွယ်ကူလှပြီးယင်းသို့မလွယ်ကူသဖြင့်မဖြေရှင်းဘဲလဲထား၍မဖြစ်ဤကဲ့သို့အမှုမျိုးတွင်အစာဥပတ်၌ကျွမ်းကျင်တက်မြောက်သည့်ပါရဂူ၏ထင်မြင်ချက်အလားတူကိစ္စများကိုလိုက်နာကျင့်သုံးခဲ့သည့်ထုံးတမ်းနှင့်အမှုတွင်ပေါ်ပေါက်လျက်ရှိသောကြောင်းချင်ရများအပေါ်မှီညာ၍ဆုံးဖြတ်ရမည်ဖြစ်သည်ယခုမှုတွင်ပရင်းပေါက်၈ပေါက်မှန်လေပေါက်၄ပေါက်နှင့်4,000ပေါက်တစ်ပေါက်တို့မှာအယူခံတရားလိုတို့ဤပြုမူချက်ကြောင့်ပိတ်ဆို့ခြင်းခံရသည်ဆိုခြင်းမှာအငင်းမပေါက်ပေအယူခံတရားပြိုင်တို့ကပရင်းပေါက်တစ်ပေါက်အတွက်ရောကျေးငွေ3,017ကျပ်တောင်းဆိုပြီးမှန်လေပေါက်4ပေါက်နှင့်4,000ပေါက်တစ်ပေါက်အတွက် 9,000 ကျပ်တောင်းဆိုခဲ့သည်ပရင်းပေါက်နှင့်မှန်လေပေါက်များကိုပြန်၍ပိတ်ရသည့်အတွက်ကုန်ကျငွေ2,010ကျပ်တောင်းဆိုခဲ့ဤမူလရုံးမှတက်တည်ထွက်ချက်များကိုသုံးသပ်ပြီးနောက်ပရင်းပေါက်တစ်ပေါက်အတွက်ရောကျေးငွေ910ကျပ်ကို၎င်းမှန်လေပေါက်နှင့်4,000ပေါက်များအတွက်ရောကျေးငွေ1,011ကျပ်ကို၎င်းသတ်မှတ်ခဲ့လေသည်ပြန်လည်၍ပိတ်ဆို့ရသည့်အတွက်ရောကျေးငွေ1,001ကျပ်ခွင့်ပြုခဲ့သည်ရောကျေးငွေသတ်မှတ်သည့်ကိစ္စနှင့်ပတ်သက်၍အယူခံတရားပြိုင်တို့ကအဆောက်အအုံအင်ဂျင်နီယာ HF ဆေဂူလူပြနှင့်အားတက်တည်ထူခဲ့ရာဆေဂူကပရင်းပေါက်တစ်ပေါက်အတွက်ရောကျေးငွေမှာ910ကျပ်မှ1,001ကျပ်အကြာရှိကြောင်းအဆောက်အဦဒီနေရာကိုလိုက်၍ဈေးနှုန်းကွာခြားမှုရှိကြောင်းစသည်ဖြင့်ထွက်ဆိုထားသည်တရားပြိုင်တို့၏အဆောက်အဦနှင့်မနီမဝေးတွင်ရှိသောဒီဇူဇာအဆောက်အဦရှိတိုက်မှပရင်းပေါက်များအတွက်တစ်ပေါက်ကိုရောကျင်းငွေ1,011ကျပ်တောင်းသည်ကိုသိကြောင်းဥမောင်ကြီးလိုပြသုံး၏ထွက်ချက်လည်းရှိသည်အယူခံတရားလိုဥမောင်ကြီးကိုယ်တိုင်ကလည်းအယူခံတရားပြိုင်တို့၏တိုက်တီယာမကိုလန်းနှင့်မှတိုက်အမှတ်380မြင်းဆောင်293နှင့်ပတ်သက်၍ပရင်းပေါက်တစ်ခုလျှင်ရောကျေးငွေ910ကျပ်ပေးလိုက်ရသည်ကိုသိကြောင်း
ဝန်ခံထားသည်။အယူခံတရားလိုအနေဖြင့်ပြင်းပေါက်တစ်ပေါက်နှင့်ရောကြီးငွေ200ကျပ်သာသတ်မှတ်သင့်သည်ဆိုသောအထောက်အထားလုံးဝတင်ပြခဲ့ခြင်းမရှိပေ။ထိုချက်လက်များကိုထောက်ရှုလျင်ဤအမှု၌ပြင်းပေါက်တစ်ခုအတွက်ရောကြီးငွေ910ကျပ်သတ်မှတ်ခဲ့သည့်မူလရုံးဤဆုံးဖြတ်ချက်သည်တစုံတရာမှားယွင်းသည်ဟုဆိုရန်ခဲယဉ်သည်။တက်တေကံကာကြီးအဆောက်အဦပုံစံအရမှန်လေ၄ခုနှင့်4000အပေါက်တစ်ခုတို့၏အကျယ်ဝန်းဧရိယာနှင့်နှိုင်းယှဉ်လျင်ထိုမှန်လေ၄ခုနှင့်4000အပေါက်တစ်ပေါက်တို့အတွက်ရောကြီးငွေ1011ကျပ်သတ်မှတ်ထားခြင်းမှလည်းများသည်ဟုမဆိုသာကြေ။အလားတူပင်ပြင်းပေါက်မှန်လေပေါက်နှင့်4000အပေါက်တို့အားအုတ်နှင့်ပြန်လည်ပိတ်ဆို့ရသည့်ကုန်ကြစရိတ်အတွက်ငွေ1000ကျပ်သတ်မှတ်ခြင်းသည်လုံးဝမျှတမှုမရှိဟုယူဆရန်အကြောင်းရှိပြီ။ယခုကဲ့သို့ရောကြီးငွေသတ်မှတ်သည့်ကိစ္စမျိုးတွင်မူလယုံဤအမိန့်သည်ပေါ်ပေါက်လျက်ရှိသောမှုပြစ်ကြောင်းချင်းအနှင့်လုံးဝဆက်ဟပ်၍မရနိုင်အောင်အထင်ရှားမှားယွင်းနေမှသာအယူခံယုံအနေဖြင့်ဝင်ရောက်ဆက်ဖက်သင့်ပေသည်။အထင်ရှားမှားယွင်းခြင်းမရှိဘဲဝင်ရောက်ဆက်ဖက်လျင်မူလယုံဤဆုံးဖြတ်ချက်ကိုအယူခံယုံက၎င်း၏ထင်မြင်ချက်ဖြင့်အစားထိုးခြင်းသာဖြစ်ပေလိမ့်မည်။ယခုမှုတွင်မူလယုံဤဆုံးဖြတ်ချက်သည်အထင်ရှားမှားယွင်းသည်ဟုမဆိုနိုင်၍ဤအယူခံမှုကိုတရားစီရင်နှင့်တကွပါလတ်လိုက်သည်။